ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပြည်သူပြည်သားအားလုံးတိုင်းရင်းသားအားလုံးဒီတွင်ပြည်ပမှာရှိကြတဲ့မြန်မာနိုင်ငံသားတိုင်းရင်းသားအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာနော်ငြိမ်းချမ်းလို့တူငြိမ်းချမ်းစွာနေထိုင်ခြင်းတူအားလုံးပြောတာနော်တော်ရေကတာဇန်နေတော့မပါဘူးနော်ဒီလားပိုင်လေးကွာဒီမြောင်းမချောက်ပါညနေကျွန်တော်နေနေခင်းပိုင်းကလိုက်တင်ခဏပြောရင်နော်ကျွန်တော်တိုင်းပြီးကျွန်တော်လူမျိုးတော့ပေါ့နော်ကျွန်တော်အမျိုးသားဓမ္မပါကျွန်တော်ကြမ်းဖွင့်လည်းမဟုတ်ဘူးဗျထမိန်ကြုံလည်းမဟုတ်ဘူး NLD လည်းမဟုတ်ဘူးUTP လည်းမဟုတ်ကျွန်တော်တိုင်းပြည်လူမျိုးပါတာတာနာစာပေရင်ကျေးမှုတလေထုံလန်းစင်လာကိုမျိုးနိုးဆုံးတန်ဖိုးထားတဲ့အစုဖွဲ့မှာရှိနေတဲ့အမျိုးသားဓမ္မပါနော်သူကျွန်တော်မေးတယ်အမျိုးသားဓမ္မရဲ့အများကြီးပဲတဲ့အဖွဲ့ကြီးအများကြီးပဲတဲ့အမှန်တော့ပေါ့လို့ငါတို့မျိုးသားဓမ္မထဲမှာလေလို့မင်းတို့အဲ့ဒီထောက်ခံတဲ့သူတွေလည်းရှိတယ်လို့ UNTV ပြည်ကံပြိုးထောက်ခံတဲ့သူတွေလည်းရှိတယ်လို့ပြည်တုံးလုံးထောက်ခံနေတဲ့သူတွေလည်းရှိတယ်လို့တိုင်းရင်းသားပေါင်းစုံရှိတယ်လို့ဘာသာပေါင်းစုံခရစ်ယာန်ကိုးကွယ်တဲ့သူတွေရှိတယ်မွတ်စလင်ကိုးကွယ်တဲ့သူတွေရှိတယ်ဗုဒ္ဓဘာသာကြီးကိုးကွယ်တဲ့သူတွေလည်းရှိတယ်ဒါငါတို့အမျိုးသားအစုဖွဲ့ပဲအားလုံးဆိုတော့မဖြစ်နိုင်ဘူးတဲ့မင်းပြောတာမှားနေပြီတဲ့အေးဟုတ်ပြီအဲ့ဒါတကယ်ချင်းဘာကြောင့်ဘလူးစုပြီဘလူးတုံးတက်တာလဲပြောကြည့်စောငါတို့အနေဒီထောက်ခံတဲ့သူတဲ့အမေစုချစ်တဲ့သူတွေကအမျိုးသားဓမ္မဆိုအလူမရှိဘူးတဲ့အားရမင်းနိုင်ငံရေးနယ်ပယ်ပါတီနိုင်ငံနယ်ပယ်မှာနိုင်ငံပါတီနိုင်ငံပေါ်တော့အတူတူပါပဲနယ်ပယ်မှာမင်းနူးသေးလို့ပဲငါတို့မျိုးသားဓမ္မတွေမှာမင်းတို့ energy ထောက်ခံတဲ့သူတွေရှိတယ်လို့မွတ်စလင်ဘာသာဝင်တွေလည်းရှိတယ်မာမူတွေလည်းရှိတယ်ချက်ဆရာတွေလည်းရှိတယ်လို့ခရစ်ယာန်ဘာသာဝင်တွေလည်းရှိတယ်တာရဏဝင်တန်းဗုဒ္ဓဘာသာနွယ်ဝင်တွေလည်းအများကြီးရှိတယ်လို့မင်းတိလားလို့မဖြစ်နိုင်ဘူးဘူးခန့်ခြင်းနဲ့စနေပုတ်ကပါတာဇန်တော်တာနိုင်ငံရေးတည်ချုံနိုင်ငံရေးနယ်ပယ်မှာအဲ့လိုပေါ့နော်ခုလိုကျွန်တော်လိုက်ပြောလို့ရှိရင်ကျွန်တော်ကခုလိုဖိဗလက်လုပ်ပြီးအများနဲ့ပြောခဲ့တဲ့သူတယောက်ကိုသူကမနေ့တည်းနေ့မှာကျွန်တော်အောက်ကိုရောက်လာပြီးကျွန်တော်နဲ့ခင်မင်ယဉ်နီးခွင့်ရတာကိုကျွန်တော်အောက်ကဘလူးလူစားလဲကျွန်တော်ဘလူးရက်တည်တဲ့သူလဲဆိုတော့ကျွန်တော်အောက်ကိုသူအများနဲ့ပေါ့နော်ကျွန်တော်ဝေါ်ထဲမှာအကုန်လုံးပေါ့နော်လိုက်မကြည့်ပဲနဲ့ဒီတပိုးနှပိုးကပရှင်တင်လာရောလား sharing လုပ်တာလိုက်တင်ကျွန်တော်ပြောရတာဒီတစ်ခုနှစ်ခုလောက်ပဲသူကကြည့်ပြီးတော့နားထောင်ပြီးကျွန်တော်လာပြီးတော့ဝေဖန်တာပေါ့နော်မင်းဆရာကြီးလာတဲ့မင်းမျိုးသားဓမ္မဆိုငါနဲ့ဖိုက်ရလာတဲ့အေးမင်းထင်လို့ငါ PDF ပဲတဲ့အမီစုတားတဲ့အန်ဟောက်လာလို့မင်းကမင်း PDF ဒီဟိုအရင်ဇက်တိကြိုက်တဲ့အရာအင်္ဂလိပ်စလုံးတော့ငါနားမလဲဘူးစိတ်ဝင်စားဘူးငါမြန်မာနိုင်ငံကမြန်မာစာပေဝက်စိတ်ဝင်စားရဲကောင်မင်းတို့အင်္ဂလိပ်စာပေအင်္ဂလိပ်ဘာသာဆိုငါ့အတွက်အတိုင်းအတာတစ်ခုပဲရှိတယ်လို့ငါ့အတွက်တန်ဖိုးမရှိဘူးငါလေးထားစရာအကြောင်းမရှိဘူးလို့ငါမျိုးသားဓမ္မငါကောက်တဲ့ဝင်ကြည့်လိုက်ငါ့ background ကဘာမှပါတင်တာလဲ969အဲ့ငါ့ရဲ့ profile ပါလဲငါ့ရဲ့ပုံဝင်တင်ထားတယ်လို့969ဆိုရင်ငါတင်ခြင်းလို့တင်ခဲ့တာမဟုတ်ဘူးလို့ဗုဒ္ဓဘာသာမဟာနာဟုတ်လားဓမ္မစီတီမဘာတာအမျိုးမျိုးပေါ့နော်တာဒနာဝန်တန်းဒီမှာဟိုတလူပေါ့နော်ခြာနာပြီးတော့ခေါ်ဖို့တုံဆွဲကြတယ်အမီနာမတွေနဲ့ဥပမာဖြင့်ကွာလေမင်းတို့ပြီးခံပြိုးဟဲ့လားအန်နတီပ
PDIO ကလည်း NDF ပေါ့နော်ဒီတုံးတော့အဲ့လိုမျိုးကြွေးပြားခြားနာတလို့ပဲလို့ဒါပေမဲ့ငါ969ဟာဟုတ်လားငါရခံရင်ကြကြောင်ဘာကြောင့်ငါရ background ပုံတင်ထားလဲဆိုမင်းသိလားလို့မင်းတို့ NDF အစိုးရလက်ထက်မှာလို့တနစာညံနဲ့ငူစားကြီးစားဟုတ်လားရန်ကုန်တိုင်းဝန်ကြီးချုပ်ကနေစားဟုတ်လားနိုင်ငံရေးချုပ်နှမပေါ်ချောင်ကောင်းရနေဟုတ်လားဟုတ်ဇက်တပြက်သူများလှုပ်ဆောင်ငူလိုက်ယူလိုက်စားတုံးနေတယ်ဟုတ်ရုပ်ရှင်လောကမှာကျင်လည်နေတဲ့ကောင်တွေဟုတ်လားမာပတာအလူမရှိဘူးလို့ပြောလိုက်ကြတဲ့ငါ့ရင်ထဲမှာနာကြီးတွားပြီးတော့ငါ့အိုက်ပရိုဖိုင်ခဏချိန်တောင်အိုက်ပရိုဖိုင် background profile ဘယ်နည်းပြေကတင်ကြရလဲမင်းရင်လုံးတွားကြည့်လိုက်လို့အေးလေအဲ့ဒါကိုထားလိုက်တော့ကွာတဲ့ငါလည်းဗုဒ္ဓဘာသာဝင်ပဲဒါပေမဲ့မင်းတို့မဘာသာလည်းအလိုမရှိဘူးတဲ့မင်းမျိုးတိုင်းဓမ္မလည်းငါအထင်မကြီးဘူးမလေးစားဘူးတဲ့ငါ PDF ပဲတဲ့မင်းနဲ့ငါနဲ့တက်နေရမှာရှင်ပြအောင်တဲ့ချိန်လိုက်တဲ့မင်းကဘယ်မှာနေလဲတဲ့ငါထိုင်းနိုင်ငံမှာနေတယ်လို့မြန်မာပြည်သားပဲထိုင်းနိုင်ငံမှာငါလုံးလုံးတဲ့မင်းတို့ခေါ်ပေါ်တော့ကျွန်ပေါ့ကွာလို့ဒီငါကြုံမယ်လို့ထိုင်းနိုင်ငံမှာတူမြန်နိုင်ငံမှာငါလာလာလို့တယ်ပေါ့နော်ဒီမင်းကလည်းဖိုက်ချင်တယ်တနီယာလာပေါ့နော်ဟုတ်ပြီလို့ဒါမင်းဘယ်လိုဖိုက်မှလဲဆွေးနွေးမှလာပေါ့နော်ဒီလိုပေါ့တော့ဟိုခုလိုင်းပေါ်မှာခစ်စားရနေပေါ့နော်ဒီပိတ်တွေလုံးမှလာပေါ့ဒီ channel တွေတော့လာမီဒီယာနဲ့ပေါင်းပြောလာအခမ်းအနားကြီးတွေမှာကျင်းပမှလာမဟုတ်ဘူးအဲဒါမှမဟုတ်နှစ်ယောက်တည်းလာမဟုတ်ဘူးအဲ့မင်းငါ့ကိုဘယ်လိုတွေးချင်တာလဲမင်းနဲ့ငါနဲ့ရှင်ပြစ်မယ်တဲ့ဘာရှင်ပြစ်မယ်ဆိုအောင်ဟုတ်ပြီဘက်ကွာနဲ့လားတီးပင်နဲ့လားပေါ့မဟုတ်ဘူးလေလက်နဲ့နဲ့တနက်နဲ့ရှင်ပြစ်မှာဩအေးဟုတ်ပြီမင်းတနက်နဲ့ရှင်ပြစ်ချင်တာလားဟုတ်တယ်အေးမင်းမပါတနက်ရှိလဲမင်းဘလောက်လီးကျင်ထားပြီးပြီလဲလို့အဲ့ဒီကောင်ဘယ်လိုပြောလဲတာဇန်တွေပေါ့ဗျာတော်သားတွေပေါ့နော်ကိုတားစစ်ကိုကိုနန္ဒာတို့တုံတုံကလေးစကလုံးကဦးချိန်မှာဒေါ်စုကြည်အန်တီဒေါ်စုကြည်တာဒမီတွေတာဇန်ဆိုဒီကောင်တွေပဲတော်သားတွေတုံနဲ့တနက်လေးတိရမလားတူမီတနက်ဒီကောင်ဒါကျွန်တော်တို့ထုတ်ပြတူမီတနက်တော့မှမနေ့တည်းကမှပူပါတာကိုဟလာဟိုတန်ရိုက်တန်ပေါ့ဗျာတန်ကြုံပေါ့နော်မြန်မာလူခွန်တော့တန်ကြုံနဲ့ချက်လိုက်ဓမ္မနဲ့ခုတ်လိုက်ဟုတ်လားပြင်းချက်တဲ့ကြက်တွင်သားနဲ့ဖဲ့လိုက်ချက်လိုက်နဲ့လှုပ်ထားတဲ့တန်နဲ့တာရနာနာတော့မရှိတဲ့တူမီတဲ့နဲ့ကိုကျွန်တော်ထုတ်ပြငါမှဒါရှိရဲ့အေးကျွန်တော်လည်းကျွန်တော်ပိုင်ကျွန်တော်မှရှိတဲ့နှစ်လက်လောက်ပဲထုတ်ပြပါဘုန်းနော်ဒါငါထိုင်းမှာဝယ်ထားတာလို့ထိုင်းဘက်ငွေနဲ့ဘတ်ဘလန်ဘဏ္ဍတောင်းပေးရတယ်ဘုန်းနော်မိကိုကြည့်အောင်မလားလို့မော်ရီကိုကြည့်အောင်မလားပစ္စတုဒီဒါတာဝေးပြည့်အဝေးပြည့်ပေါ်တော့ကြည်ပြတ်ပါတယ်ပြီဘလောက်တော့ ठी မလဲဒီဒါတော့ငါခြံထဲမှာကြက်ထုတယ်ကွာခွေးထုတယ်ကွာလို့ငှက်ထုရင်လည်းထုတယ်ငါရင်ငါမွေးကန်တယ်မှာငါလိုက်ထုရင်လည်းသူအပျော်ကစားတဲ့တနက်ပစ္စတုဒါကြည်ပြတ်မဟုတ်ဘူးဘလောက်ရှိတာငါရင်ကြည်ကက်ဘလောက်ရှိဒီလက်နဲ့တရားလုံးကဝတ်တော့တော့ဝတ်တော့ပဲဒါပေမဲ့ငါတုံးကျင်နိုင်တုံးလို့ရငါနဲ့ပဲမှာမြင်တူမိတနက်နဲ့ငါ့ကိုရှင်မယ်ဆိုတော့မြင်ပါ၏ဟလာမြင်ရန်ဘယ်လောက်ရှိလဲမြင်ရန်တော့တနက်ဗီဒီယိုရကော်ဒင်းနဲ့ကျွန်တော်နဲ့ပြောတာနော်ငါမရန်မရှိဘူးကတဲ့ဒါပေမဲ့ငါတို့နိုင်ငံဆရာနာဟလာစစ်ကြွန်းစခုလေးလောက်ကလူမြောက်ဖို့ငါဒီလက်နဲ့ကိုလောက်ခဲ့လာဒါမဲ့မင်းတို့အနေဒီနဲ့ဒေါ်စုကြည်ငါမကြိုက်လို့တွန်းလှန်ခဲ့တာငါမှဒီလက်နဲ့တည်းမင်းတဲ့တာတဲ့လက်နဲ့တည်းမင်းတဲ့ခင့်မိတဲ့လက်နဲ့တည်းမင်းတဲ့မော်တယ်မြင့်နဲ့ကပအစ်စ်မိလက်နဲ့တည်းငါကင်ခါတော့မှဟုတ်လားအနေဒီထမိန်ကြောင့်ပညာအလိုမရှိဆိုပြီးငါမလုပ်ခဲ့ဘူးလို့
မင်းတတရင်လည်းငါလက်နဲ့ပြတ်ငါတုံးမချခဲ့ငါဒီလက်နဲ့တွေဝယ်ရလူတက်ဖို့မဟုတ်ဘူးလို့ငါ့ကိုတက်မဲ့ကောင်ရှိတာတော့လူပေါင်လူစီကံလူရဲ့ကျင့်ဝတ်ဥပဒေဆိုတာကျွန်တော်ထည့်မပြတော့ဥပဒေဆိုတာလူတွေရေးဆွဲတဲ့ဥပဒေနော်ဘယ်နိုင်ငံမှာဝဲဖြစ်ဖြစ်နော်ထိုင်းနိုင်ငံထိုင်းနိုင်ငံဥပဒေထိုင်းနိုင်ငံသားရေးဆွဲတာမြန်မာနိုင်ငံဥပဒေမြန်မာနိုင်ငံသားရေးဆွဲထိုင်းနိုင်ငံမှာဝဲဖြစ်ဖြစ်မြန်မာနိုင်ငံမှာဝဲဖြစ်ဖြစ်အမေရိကနိုင်ငံသားဝဲဖြစ်ဖြစ်ဩစတြေးလျနိုင်ငံသားဝဲဖြစ်ဖြစ်လူပီတရင်လူစီကန်းရှိရင်ပါရာစကားလူမျိုးတွေသာကွဲပြားခြားနာသွားတယ်လူပိတရင်အာလုံးနဲ့ဆက်ဆံလို့ရဟုတ်လားခိုင်းစကားကျွန်တော်မြန်မာပြည်မတော်လက်အချင်းပြောပြန်သူတို့နားလေအမေရိကန်ပါရာစကားကျွန်တော်မတက်ဘူးကျွန်တော်မြန်မာနိုင်ငံသားနဲ့အမေရိကန်နိုင်ငံသားနာမဟုတ်ဗျအဆောက်တုံးမကြတဲ့ကောင်ကြီးလူစင်မမီတဲ့ကောင်နဲ့တိတယ်မလားကျွန်တော်တို့ live ပြောယူ live ပြီးတော့ complaint တက်ထားလို့ဟုတ်လားကျွန်တော်ရဲ့ကောက်ပေါ့နော် the organization ပေါ့နော်တနာတယ်မဖြစ်နဲ့ငါ live ကိုလာမဖြစ်နဲ့ငါစိတ်မရှိနဲ့ငါဘက်က live ကိုဖြတ်ပြီးတော့ line စင်စင်သွားလိုက်မယ်မင်းတို့မြန်မာနိုင်ငံသားတွေထမိန်ခြုံတဲ့ကောင်တွေရောဘောမားလေးကောင်မျိုးတိစီဘူကတိလာပြီးခံပြိုးပွဲအုပ်ချုပ်ပြီးခံပြိုးပွဲအုပ်ချုပ်ချုပ် NLD ဘောအုပ်ချုပ်ပြီးတုံးလုံးဘောမားအုပ်ချုပ်ချုပ်ကြိုက်တဲ့ပါတီအုပ်ချုပ်ကွာမင်းတို့တုံးနေတဲ့စင်ကတ်မင်းတို့တုံးနေတဲ့ data တွေ internet တွေ online တွေဆိုတာမင်းတို့ခေါ်နေတဲ့စစ်ခွေးဆိုတဲ့မာလာဆိုတာဟာလားကောင်းနေတိမ်ပိုင်မင်းတို့ထမိန်ခြုံတဲ့ကောင်းနေရောပစိုးခြုံတဲ့ကောင်းနေရောအတွန်းကန်ဘစ်ခြုံတဲ့ကောင်းနေရောတိအောင်လို့ငါပြောလိုက်တယ်ငါရဲ့တမိုင်းကြောင်းငါရဲ့နိုင်ငံရေးချင်းဘယ်လောက်ရှိလဲလာမမေးနဲ့မင်းတို့တိအောင်လို့ပြောလိုက်မယ်မင်းတို့ကြိုက်တဲ့အစိုးရအုပ်ချုပ်ဒီမိုကရေစီရဲ့အစိုးရပဲတက်တက် NLD ပဲအုပ်ချုပ်ချုပ်ပြည်ခံပြောချုပ်ကြိုက်တဲ့ပါတီအုပ်ချုပ်ကမင်းတို့တုံးနေတဲ့စင်ကတ်တွေမင်းတို့တုံးနေတဲ့ data တွေကတော့ဟဲ့ဘယ်မှာရှိလဲတိလားဟမ်တိလားလို့မြန်မာနိုင်ငံသားတွေစိန်ပင်ရောနီပင်ရောဝါပင်ရောပြပင်ရောနက်ပင်ရောခင်အောင်ရောပင်ရောပန်းအောင်ပင်ရောကွာပင်းတယ်ဆိုတဲ့ကောင်ကြီးအကုန်လုံးငါပြောတိလား